ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အာခသွေး ဒါဆိုရင်တော့ဒီကနေ့တင်ဆက်ပေးမယ့်အကြောင်းကိုစတင်လိုက်ရအောင်။ကလုံးဆော့ကပညာပြည့်ပြည့်ဝဝတင်ကြားသူမဟုတ်ပေမဲ့သူကစူးစမ်းသူဖြစ်ပါတယ်။ပညာတတ်ဒေါက်တာပေါမော်လို့ပုဂ္ဂိုလ်နဲ့အင်္ဂလိပ်စကားပြောတာကဂုံယူစရာအတွေ့အယူစရာပဲလို့ကလုံးဆော့နဲ့ပတ်သက်၍အမျိုးသားခေါင်းဆောင်ကြီးဘူကျောင်းဆန်ကိုရိုင်းချီကျူးစကားဆိုခဲ့ကြောင်းတမိုင်းမှတ်တမ်းဒီမှာတွေ့ရပါတယ်။ကလုံးဆ
Tutor, do ye, Josa Mutsalonaza, English Sama Gentemare? Angelation Ibuane, Boasake Bio, Nangae Loka, Jingo Shala Gedo, Sapa du Piaget, Nangae Shimaja Gale, Timavare, Luzolu Madria, Susi B, Wayento Dago, Turangeware, Nangae the Maru Alpensi and Josa Nire, Nate Pudisha Asuya, Duella Gando, Wayento Ne, Nene Bio, Nate Pudisha Rue, Shun Timua, Shayukeware. ထို့ကြောင့်ကလုံးစောသည်နိုင်ယွင်ဖြစ်တဲ့တင်မြောက်ခံခဲ့ရပါတယ်။သို့တော့သူလည်းမြို့ချစ်စစ်ကင်းမဲ့သူဟိုတယ်မရှိ။ကလုံးစောလည်းနိုင်ယွင်ဘဝနဲ့လွတ်လပ်ရှိတောင်းဆိုခဲ့တဲ့အတွက်ရှုကန်နာမှာနှစ်နှစ်အကျယ်ဆုံးတဲ့နေခဲ့ရပါတယ်။သို့တော့သူသည်နေချစ်ဗျူတီရှာရုံးနဲ့ရှုံးချီမှုပြလဲတည်ဆောက်နိုင်ခဲ့ပါတယ်။ဖက်ဆစ်စန့်ကျင်ရဲ့ပြီးမှစနောက်ဒုတိယအကြိမ်မြန်မာနိ
ကိုစလဲအဖွဲ့မှာပါဝင်ခဲ့ပါတယ်။သူကဘယင်ခန့်ရဲ့ကိုစလဲအဖြစ်နဲ့ပါအောင်စံအဒလီစာချုပ်ချိုးဆိုခြင်းသဘောတူလက်မှတ်ထိုးဖို့အတွက်ညွှန်ဆိုသူနှစ်ဦးနဲ့တအုပ်လေးဖြစ်ပါတယ်။တဦးကတော့တခင်ပါဆိုင်မှာ ဘယင်ခန့်ရဲ့ပူပန်ပြီးတော့ပထမပင်လုံကွန်ဖရင့်အားဦးဆောင်ခဲ့ပါတယ်။တောင်နှင်းဒေသတွေမှာလည်းဗမာလူနဲ့မပူပန်မဲနဲ့တိကျအုပ်ချုပ်ခွင့်ရပြီးနေချက်ဗြိတိရှ်ရှားကိုကုကဲမှုအောင်နေဖို့အတွက်ကိုစီယွန်ဦးဆောင်ခဲ့သူဗိုလ်ချုပ်အောင်ဆန်းနဲ့ကောင်းဆောင်ခြင်းများအားလွှတ်ချက်မှုနိုင်ဦးဆောင်ခဲ့တဲ့တရားခံလည်းဖြစ်ပါတယ်။ကလုံဆောကလူတော်တူဖြစ်တော်လဲမိုင်းလုံဆောင်မှုကြောင့်
ဒါကြောင့်မလို့မြန်မာနိုင်ငံမှာဆုံရှုံးတဲ့လွတ်လပ်ရေးအားပြည်လဲတည်ဆောက်မှုဖွားရန်နေချက်စံကျင်ရေးအမျိုးသားလွတ်မြောက်ရေးတိုက်ပွဲဆင်နွှဲမှုပြန်ထန်ခဲ့ပါတယ်။ သူနယ်ပင်လွတ်လပ်ရေးအတွက်တိုက်ပွဲဝင်ခဲ့တဲ့ပုဂ္ဂိုလ်အားနှစ်ကိုပြီးတော့ဗြိတိရှ်အင်ပါယာရက်တီရှန်တန်ရှိသူဘတ်မှုအားနေချက်ဗြိတိရှ်အရုံးနဲ့အလူတော်ကြီးတွေကနေချက်စံကျင်ရေးနဲ့အမျိုးသားလွတ်လပ်ရေးသူရဲကောင်းတို့အားနှစ်ကိုခဲ့တဲ့ဖြစ်များလည်းရှိခဲ့ပါတယ်။ထို့စဉ်ကဂလိုဦးစောသည့်နေချက်ဗြိတိရှ်အရုံးပေးအပ်တဲ့နေရင်ဝင်ရှာတို့အားဆက်ခံခဲ့ပြီးတော့နေချက်ဗြိ
ဟဲ့ကျွေးဆောင်ရခဲ့ပါတယ်ကလုံးစောတိမြန်မာနိုင်ငံအရှေ့ယနေ့ဝရင်ကျောက်လက်ကန်ကျောက်ကိုဖွဲ့စည်းပြီးတော့နေနေရညွှန်ကြားထားတဲ့အတွက်ဗမာမျိုးတို့ဒုဗမာစီယုံမှဆရာစီတခင်ကိုရောမှတခင်လှပေါ်ကြီးဘွေလျာနဲ့တခင်လှဖေတို့ရရှိနေကြောင်းရှင်းစင်တဲ့လျှောက်ရှောက်လာခဲ့ပြီးတော့နေချင်းဆန်းကြီး တခင်တရားဟောပြောနေကြောင်းကိုသတင်းပို့ခဲ့ပါရယ်ကလုံးစောကဝရင်ထုတ်ကန်ကလုံးတပ်ဖွဲ့အားနေနေဖို့အတွက်ကိုအမိန်ပေးခဲ့ပါရယ်တရားခါမှာဝရင်ထုတ်ကန်ကလုံးတပ်ဖွဲ့မှဆရာကြီးတခင်ကိုရောင်းမိုင်းနဲ့အဖွဲ့အားနေနေခဲ့ပါရယ်ဆရာကြီးတခင်ကိုရောင်းမိုင်းအားဝရင်ထုတ်နဲ့ရှောက်နှက်ခဲ့သူကတက်သားအောင်ခင် အခင်းဖြစ်ပေါ်စဉ်ကဘူရာယုံမှာဖြစ်ပါရယ်ဆရာကြီးတခင်ကိုရောင်းမိုင်းတို့အဖွဲ့အရိုက်ခံရလို့ရုပ်တဲတဲဖြစ်သွားပါရယ်ဆရာကြီးတခင်ကိုရောင်းမိုင်းနဲ့တခင်အဖွဲ့က မတုံ့ပြန်နိုင်တော့လေတရုတ်ကဗျာတအုပ်နဲ့မျိုးချစ်စိတ်ရှိသူတို့ကတသားအောင်ခင်နဲ့ဝရင်ထုတ်ကန်ဂလုံးစော့တက်ဖွဲ့အားဝင်ရောက်ရှာနှက်ဖန်စီခဲ့ပါရယ်ပသိမ်မျိုးရှိတခင်အချို့ကဥဆောင်ပြီးတော့ဝရင်ထုတ်ကန်ဂလုံးတက်သားအောင်ခင်အားတရားစွဲဆိုခဲ့ပါရယ်သို့သောအောင်ခင်သည်အဖမ်းခံရပြီးတရားခွင်ကိုရရှိခဲ့တော့လေဥပဒေနဲ့အညီတရားစွဲဆိုအပြစ်ပေးခြင်းကိုတော့မခံခဲ့ရပါဘူး အဘဲကြောင့်ဆိုသောရန်ကုန်မြို့ရှိနန်းရင်ဝင်ဝင်ကြီးချုပ်အဖြစ်နဲ့တာဝန်ယူနေတဲ့ကလုံးစောကပသိမ်မြို့ရှိရာစစ်တရားသူကြီးအားကလုံးတက်သားအောင်ခင်အားအရှေ့ယူအပြစ်ပေးခြင်းမပြုဖို့အတွက်လွတ်ပေးဖို့အတွက်ကိုအမိန်ပေးလိုက်တဲ့အတွက်ကြောင့်ပဲဖြစ်ပါရဲ့ရှင်။
ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်ပရိသတ်တို့လည်းခြေနဲ့နှစ်သက်အားရမယ်လို့မျှော်လင့်ပါတယ်နောက်ထပ်လည်းဘုသူတရားဆရာတင်ဆက်ပေးဖို့ရှိသေးတဲ့အကြောင်းမလို့ channel လေးကို subscribe ပြုလုပ်ပြီးတော့ဆောင်မြည်ကြည့်ရှုအားပေးနားဆင်လို့ရပါပါရှင်နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ပရိသတ်များအားလုံ